ဒီကကျွန်တော်လေ့လာမယ့်သင်ခန်းစာတော့ Adobe After Effects 2015ထဲမှာ Vignette ပြုလုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်ကျွန်တော်တို့ကအရင်ဆုံးlayer နဲ့ new ကနေ solid တစ်ခုယူပါတယ် black solid ကိုယူပါတယ် Vignette လို့နာမည်ပေးပါမယ် Vignette Vignette ပေါ့နော် okay နှိပ်ပါတယ် keyboard ပေါ် Q ကိုနှိပ်ပါတယ်အဲ့ဒီ Q လေးကို double click နှိပ်ပါတယ်ဒီလိုမျိုးရလာလို့ရှိရင် mouse မှာ invert လုပ်ပါတယ်ပြီးရင်တော့ဒီ out ထဲကိုဆင်းဝင်လိုက်ပါတယ်ဝင်ပြီးရင်ကျွန်တော်တို့က mask feather ဆိုတဲ့နေရာမှာဒီလိုပုံစံမျိုးလုပ်ပါတယ်ကိုလိုချင်သလိုရွှေ့ထားလို့ရပါတယ်ဒီလိုမျိုးဆိုရင်တော့တုံးတီးဖြစ်နေတာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကကိုလိုချင်သလိုအနေအထားလေးကိုယူပါတယ်ဒါဆိုရင်ဒါကို Vignette လုပ်တယ်လို့ခေါ်ပါတယ်ဒါကတော့ရိုးကျွန်တော်တို့ solid layer ကိုအသုံးပြုပြီးတော့ Vignette လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ် MTV တွေကို edit လုပ်တဲ့အခါမှာဖြစ်ဟုတ်ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်ကရိုးနည်းလမ်းနဲ့လုပ်တာပေါ့နော်ဇာတ်ကားတွေမှာလည်းဒီ Vignette လုပ်တဲ့နည်းလမ်းတွေကပါပါတယ်ဇာတ်ကားတွေမှာလည်းအသုံးဝင်တာပေါ့နော် MTV တွေ edit လုပ်တဲ့အခါမှာလည်းအသုံးဝင်ပါတယ်အဓိကတရုပ်ဆောင်တယောက်ရဲ့focus ကိုအဓိကမြင်သာပေါ်သားစေတယ်နောက်ပြီးတော့ကျွန်တော်တို့ဒီဖေးနာလေးတွေကိုကျွန်တော်တို့အမှောင်ရှာထားပေးတာပေါ့နော်အဲ့ဒါဆိုရင်ဒီကောင်လေးကိုလောလောဆယ်မျိုးလုံးမှိတ်ထားပါမယ် layer တစ်ခုယူပါမယ် new layer adjustment layer အဲ့ဒီ layer ကို enter ခောက်ပါတယ် enter ခောက်ပြီးတော့ကျွန်တော်တို့ကမိမိတို့ပေးချင်တဲ့နာမည်တစ်ခုကိုပေးလိုက်ပါမယ် cc box line GHT ပေါ်လိုက်ပြီးတော့နာမည်ပေးပါမယ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာအဖက်လေးတစ်ခုထပ်ထည့်ပါမယ်အဖက်ကနေပြီးတော့style perspective ကနေပြီးတော့ CC spotlight ကိုကျွန်တော်တို့အဖက်လေးတစ်ခုထပ်ထည့်ပါတယ်ပြီးရင်တော့ကိုလိုချင်တဲ့နေရာလေးတွေမှာထားပေးလို့ရတာပေါ့နော်ဒီနေရာလေးမှာထားပေးမယ်ဆိုပါတော့ကျွန်တော်တို့ဒီနေရာမှာ height ကကိုလိုချင်သလိုယူလို့ရတယ်weight ကိုလည်းကျွန်တော်တို့လိုချင်သလိုယူလို့ရတယ်နော်ဒီတိုင်းထားရင်လည်းရတာပေါ့နော်ဒါမဲ့ကျွန်တော်တို့က reset ချပါမယ်ဒီကောင်လေးကိုအလေးမှာလာထားပါတယ်နော်ပြီးမှကျွန်တော်တို့ကဒီညာလေးကိုဝင်လိုက်တယ်ပြီးရင်တော့အဖက်ကိုထဲဝင်ပါတယ်CC spotlight ကိုထဲဝင်ပါတယ်ကျွန်တော်တို့ from ဆိုတဲ့နေရာမှာ order နဲ့ click ချက်နှိပ်ပါတယ်အဲ့မှာကျွန်တော်တို့ကစာရိုက်ထည့်ရမှာဖြစ်ပါတယ်ရိုက်ထည့်ရမယ့်စာက w equal this com this comp this com dot w equal this com dot wind with slash 2 semicolon and with be a height equal this com comp this com dot wind this with height height h e i n g d h height h e i n g d h height h e i n g d h h e i n g h d HEING HD height /2 semicolon enter ခေါက်မယ်ပြီးရင်တော့ဒီအောက်မှာကျွန်တော်တို့ကရိုက်ထည့်ရမယ့်စာက w h နောက်ပြီးတော့ဒီကောင်က grand page ပြီးရင် semicolon နော် semicolon ရိုက်ထည့်မယ်ရိုက်ထည့်ပြီးရင်နေရာလို့တစ်ခုမှာဒီကောင်လေးရိုက်ထည့်ပေါ့နော်ရိုက်ထည့်ပြီးရင်နေရာလို့တစ်ခုမှာကျွန်တော်တို့က
နေရာလေးတစ်ခုမှချလိုက်ပါနော်ပြီးရင်ကျွန်တော်တို့တူကိုသွားပါမယ် alternate ကလေးတစ်ချက်နှိပ်ပါမယ်ဒီမှာ expression pick insert a reference to target ဆိုတဲ့ကောင်လေးကိုဆွဲတော့ပါဆွဲတော့ဒီမှာ from မှာထည့်လိုက်ပါနော်ထည့်လိုက်ပြီးရင်နေရာလေးတစ်ခုမှကလေးတစ်ချက်ချလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီကောင်ကိုတော့ 100% high မှာ 100% ရိုက်ထည့်ပါမယ် high မှာ 100% အဲ့တော့ခေါက်ပါပြီးရင်တော့ com engine မှာ 100% ရိုက်ထည့်ပါမယ်com engine ကိုတော့50လောက်ပဲထားပါမယ်50လောက်ပဲထားပါမယ် edge softness မှာ 100ထားပါမယ်edge softness မှာ100ထားလိုက်ပါမယ်ပြီးတော့ color နေရာမှာဆိုရင်ကျွန်တော်တို့ကဒီကောင်က intensity ကို200လောက်ထားပါမယ် intensity မှာ200 intensity မှာ200သူမို့300လောက်ထားရှင်တယ်ဆိုရင်တော့ရတယ်ဆိုပါတော့ကျွန်တော်တို့ကဒါကတော့200ပဲရမယ်intensity မှာ200 light shadow ထားပါမယ်တက်တာဆိုရင်ကျွန်တော်တို့ CC spotlight effect ကိုကျွန်တော်တို့အသုံးပြုထားတာဖြစ်ပါတယ်ဇာတ်ကားတော်များများမှာဒီလိုမျိုး effect တွေကိုအသုံးပြုပါတယ်ဒီလိုမျိုးအလင်းတက်ကြီးမဟုတ်ဘဲနဲ့ကျွန်တော်တို့ effect လေးတွေသုံးပြီးတော့အလုပ်လုပ်တာကိုတွေ့ရပါတယ်တက်တာဆိုရင်ဒီ CC spotlight ကိုကျွန်တော်တို့အောက်ကနေဒီ CC spotlight ကို effect ကိုကျွန်တော်တို့ save နောက်တစ်ခါပြန်သုံးချင်တယ်ဆိုရင် save လုပ်ထားလို့ရပါတယ်သူ့ကိုတော့ right click ထောက်ပြီးတော့သူ့ကို enter ခေါက်လည်းရပါတယ် enter ခေါက်ပြီးတော့Vignette ပေါ့နော် Vignette Vignette my Vignette လို့ရိုက်ထည့်ပါမယ် my Vignette ပေါ့နော်တို့မဟုတ်ကိုကြိုက်တဲ့ effect လေးတစ်ခုထည့်လို့ရပါတယ်My Vignette ဒီမှာတော့ကိုကြိုက်တဲ့နာမည်ရိုက်ထည့်ပေါ့နော်ဆိုပါစို့ကိုVignette ကဲရပါပြီနာမည်ပေးထားတယ်ပေါ့နော်ဘိုကျော်ဝင်းပေါ့နော် Vignette ကဲဒါဆိုရင်အခုကျွန်တော်တို့Vignette effect ပြုလုပ်တာပြီးသွားပြီဒီကောင်လေးပိတ်ထားလို့ရှိရင်လောလောဆယ်ဒီတိုင်း original တိုင်းပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ဒီအောက်မှာဒီမှာလဲဒါတော့ဟိုနဲ့လောက်ထားတာပေါ့ solid နဲ့နေပြီးတော့ကျွန်တော်တို့လောက်ထားတာပေါ့နော် solid နဲ့ Vignette လောက်ထားရတယ်ဒါကတော့ effect ကိုသုံးပြီးတော့ Vignette လောက်ထားတယ်နော်အဲဒီကောင်ပေါ့နော်ဒါဆိုရင်မိမိတို့ကြံ့တဲ့ပုံစံအတိုင်းကိုသုံးလို့ရတယ်နော်ကဲဒါဆိုရင်ဒီ effect လေးကိုကျွန်တော်တို့ကအမြဲတမ်းသိမ်းထားခြင်းနဲ့ save လုပ်ထားခြင်းနဲ့ဆိုရင်တော့animation ကနေပြီးတော့ save animation preset အဲ့ဒါကိုကျွန်တော်တို့ desktop မှာထားမယ်ဒီနေရာမှာနာမည်လေးတစ်ခုပေးမှာပေါ့နော်Vignette Vignette Vignette preset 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 by Bo Kyaw Win ပေါ့နော် Vignette preset by Bo Kyaw Win desktop မှာပဲ save ပါမယ် save you are saving the animation preset outside the default folder for animation preset save user document Adobe After Effects user preset folder located next to the application animation preset won't appear account preset panel unless one of these default folders as which is your set
တက်တာဆိုကျွန်တော်တို့ဒီမှာ Vignette preset ပိုင်းပို့ကျော်ဝင်းဆိုတဲ့ preset လေးတစ်ခုကိုကျွန်တော်တို့ဖန်တီးလိုက်ပြီနော်FFA ဆိုတာ preset လေးတစ်ခုဖန်တီးလိုက်ပြီနော်ဒါဆိုဒီ preset ကိုကျွန်တော်တို့ကိုကြိုက်တဲ့နေရာတွေမှာအသုံးပြုလို့ရပြီပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ delete လုပ်လိုက်ရှင်တယ်ကျွန်တော်လည်း delete လုပ်လို့ရတယ်ဟုတ်နော် delete ဒီကတော့စဒီကောင်လေးမိတ်ထားလိုက် layer တစ်ခုယူမယ် control 1ဒါတော့ဟုတ်ဘာလို့လဲတက်တာဆိုရင်ကျွန်တော်တို့က layer နဲ့ new ကနေပြီးတော့ adjustment layer တစ်ခုယူလိုက်မယ်နော်ဒီမှာကျတော့ effect preset မှာကျွန်တော်တို့ဘိုးဒီဝိုင်းမရှာလို့မရသေးဘူးဘာကြောင့်ဆိုတော့ကျွန်တော်တို့ကထင်မှမထည့်ရသေးတယ်နော်ဒါဆိုရင်အခုဒီနေရာမှာကျွန်တော် effect ထည့်ကြည့်မယ် shift လုပ်ထားမယ်လို့ဆိုနော် shift လုပ်ထားပြီးတော့ဒီကောင်ကိုcontrol C copy ယူလို့ရတယ်ပြီးတော့ C program မှာတော့ထည့်ရမယ်နော် C program files Adobe ထဲမှာထည့်ရမှာပေါ့နော် Adobe After Effects ဆိုတော့ After Effects ထဲမှာတော့ထည့်မယ် support file ထဲမှာတော့ထည့်မယ်အဲ့နေရာမှာကျွန်တော်တို့က preset ထဲမှာထည့်မယ်ဒီနေရာလေးမှာထည့်ကြည့်လိုက်မယ်နော်တက်တာဆိုရင် right click down new မှာ Vignette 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 အဲ့ဒါခေါင်းမယ်ဒီနေရာမှာပြင်မယ်တဲတာဆိုရင် continue ကိုထည့်နှိပ်ပါမယ်တဲတာဆိုရင်အခုနော်တော့ Vignette preset ဘိုင်းပို့ကျော်ဝင်းဆိုတဲ့အဖက်လေးဟာဒီ setting မှာရောက်မရောက်ပါနော်နော်တော့ရှာကြည့်အောင် မရောက်သေးဘူးဆိုရင်ကျွန်တော်တို့က save လုပ်မယ်ဒီကောင်လေးကို save လုပ်ထားမယ် save လုပ်ပြီးတော့လောလောဆယ်ပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်မယ်ဒီကောင်လေးလည်းပိတ်လိုက်မယ်ကဲတော့ဆင်အခု project လေးတွေကဒီကောင်လေးကိုဖွင့်ကြည့်မယ်ပြန်ပြီးတော့ set ကို restart ရှာတဲ့ပုံစံမျိုးပေါ့နော်ကဲနေရာမှာကျွန်တော်တို့ရှာကြည့်ရအောင်ဟုတ်ပါဒါဆိုရင်ဒီနေရာမှာ fan preset ဆိုတဲ့နေရာမှာ Vignette ဘူကျော်ဝင်းဆိုတဲ့ affiliate တစ်ခုရတော့တယ်တွေ့လားဒါဆိုရင်ဒါတွေကိုကျွန်တော်တို့ကဒီမှာလာထည့်လို့ရတယ်ကဲဒါဆိုရင်ကျွန်တော်တို့အသုံးပြုလို့ရတော့အဲ့လိုမျိုး affiliate တွေကအများကြီးကိုမင်းကိုတိုင်းဖန်တီးထားလို့ရတော့ပါနော်ကဲဒါဆိုရင် Vignette affiliate တွေကိုမင်းကိုတိုင်းစကြိုက်ဖန်တီးပြီးတော့အသုံးပြုတဲ့ပါစေအသုံးပြုတတ်မယ်လို့လည်းယုံကြည်ပါတယ်ကျောင်းသားကျောင်းသူများအားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်